Minglana ne kemashin, Nibiro Molivadane Zalavira Njamu Sitanama, Natano Sebine, Ebrela Seyene, Manekonai Chintubiane, Molivada Dremiago, Timbiava Machin. Digane Mane, Tonai Quetin, Tendoyashire, Nason Putin Yama. Nibiro Ma, Nasale degrees in degree, Kunasanga degree Fahrenheit. Yangon Myo Ma, Nasanga degrees in degree, Kunasakone degree Fahrenheit ne. Mali Myo Ma 26 degree centigrade 69 degree Fahrenheit တို့ ဖြစ်ကြပါတယ်ဒီကနေ့မနေ့ 6 နှစ်ခွဲချိန်မလို့ဝဒကြိုတူးမှာဖတ်ရရှိတဲ့ပုံအရကပ္ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်ရုံးမှာတင်အသည့်အတင့်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလိုလိုမှာတင်အသည့်အတင့်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်ချိန်နေမှာကပ္ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်ရုံးမှာတင်အသည့်အတင့်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာ လာရနေငယ်မှာအသင်အတင့်ရှိပါမယ်။လာရမြင့်မှာမြမကန်ရိုးတန်းတရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာလေးပင်မခုနှစ်ပေခန့်ရှိနေပါတယ်။ဒီကနေ့ညနေခြေခမန်းချန်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းလန်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နေပြည်တော်ပဲခူးတိုင်းဒေသကြီး ရမုန်တဲ့ဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှုထစ်ချုံရွာနိုင်ပြီးရာဝတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင်အသည့်အတင့်ဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတဝိုက်အတွက်ဒီကနေ့ညနေခြေခမန်းချက်မှာနေရာကွက်ကြားမှုထစ်ချုံရွာနိုင်ပြီးမြင့်ဆုံးပူချိန်မှာ 38°C 38°C 39°C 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 39°C